Lele kuku satin jamme sore kana ni zu zu lai pare. Input and output devices. Input. Tet twin pisi input devices. Lure ma so yin tet twin chin so ra ayun kan inga re phit de. Myalo, nakao, sha, neywa, ashe bya ni de sin. Ownau si yo win yao pare. Dilo ba be computer ye tet twin chin input ka le computer ownau phit de CPU si be bo tet twin pisi yi lo at pare. ထည့်သွင်းပစ္စည်းတွေကအချက်အလက်တွေကိုကွန်ပျူတာရဲ့ရောက်ရှိဖို့အတွက်ခွင့်ပြုပေးပါတယ်။စာရင်းနှိပ်စက်ကီးဘုတ်ကကွန်ပျူတာနဲ့ချိတ်ဆက်ထည့်သွင်းရမှာမရှိမဖြစ်တော့ပစ္စည်းတစ်ခုဖြစ်တယ်နော်။ကီးဘုတ်ကကီးလို့ခေါ်တဲ့ခလုတ်ကလေးရှိပါတယ်။ကီးဘုတ်ကိုCPUအချက်အလက်တွေပို့ရမှာအခြေခံအကျအဆုံးအပိုင်းဖြစ်ပါတယ်။ Mouse ကလည်းကွန်ပျူတာနဲ့ချိတ်ဆက်ရမှာနောက်ထပ်မရှိမဖြစ်တဲ့ပစ္စည်းတစ်ခုဖြစ်တယ်။မောက်စ်မှာဆိုရင်ဘင်းညာခလုတ်နှစ်ခုနဲ့လယ်တဲ့ဘင်းလေးတစ်ခုပါတယ်။မောက်စ်နဲ့အသုံးပြုခြင်းဟာလည်းCPUကိုအချက်အလက်ပို့ရမှာအခြေခံအကျဆုံးအပိုင်းဖြစ်ပါတယ်။လိုက်ပန်ကအလင်းရောင်ကိုတုံ့ပြန်နိုင်တဲ့ကွန်ပျူတာရဲ့ထည့်သွင်းကိရိယာဖြစ်တယ်။သူ့ကိုစာရေးဖို့ပုံဆွဲဖို့နဲ့ကွ
Casa ရဲ့ရွေးရှားမှုကိုထိမ့်ပေးရမှာအသုံးပြုပေးပါတယ်။ Casa ရဲ့လှုပ်ရှားမှုတွေကို Joint Stick ပေါ်က Mountain ကိုအသုံးပြုပြီးတော့ထိမ့်ကုပ်လို့ရပါတယ်။ Joint Stick ကိုများသောအားဖြင့် Gain တွေအတွက်သုံးပါတယ်။ Barcode Reader လို့ခေါ်တဲ့ဈေးနှုန်းမှတ်တဲ့ဆက်ကလည်းထည့်သွင်းတဲ့ဆက်တစ်ခုဖြစ်ပြီးတော့ Barcode ထဲမှာပါဝင်နိုင်တဲ့အချက်အလက်တွေကိုဖတ်ရှုသိမ်းဆည်းရရင်သုံးပါတယ်။Barcode Reader ရဲ့ Barcode ကိုဖြတ်သွားတဲ့ရောင်စင်အလင်းနှံကိုတိုက်ရိုက်ညွှန်ပြခြင်းပြန်ပြီးတော့ရောင်ပြန်ဟပ်လာတဲ့အလင်းပမာဏကိုတိုင်းတာပေးခြင်းလို့လုပ်ဆောင်ပေးတယ်။ Computer Map Set Scanner ဆိုရင်ဓာတ်ပုံတွေ၊နေရန်ကတ်ကြော်ညာတွေ၊ Poster, Magazine တွေနဲ့စာမျက်နှာတွေကို Computer ရဲ့မှတ်ယူသိမ်းဆည်းဖို့အတွက်ချိတ်ဆက်အသုံးပြုနိုင်ပါတယ်။အတန်ဖန်းဆက်ဆိုတာကလည်းသုံးဆွဲသူတွေမှဘလို့အတန်ကိုမဆို Computer ရဲ့ထည့်သွင်းရန်အသုံးပြုဖို့အတွက်ထည့်သွင်းကြိယာဖြစ်နေတုံးကြပါတယ်အမြင်အယုံမှတ်ဆက်ကဆောင်ရွက်ပုံစံပေါ်မှာကြိုတင်သတ်မှတ်ထားတဲ့ခဲတံဓာတ်မှုဘောပင်အရာကိုဖတ်နိုင်ပါတယ်ဒီဆက်တွေကိုမေခွန်းနဲ့ရွေးချယ်ဖြစ်ရတဲ့မေခွန်းနဲ့မြင်းချောင်းရာတွေကိုဖတ်ရမှာအသုံးပြုပါတယ်အမြင်အယုံစလုံးမှတ်ဆက်ကဆိုရင်ထည့်သွင်းကြိယာဖြစ်ပြီးရိုင်းနှိပ်စာပုံနှိပ်စာလက်ရေးစာတို့ကွန်ပျူတာမှထိမ့်ကွပေးနိုင်ရင်ကွန်ပျူတာနားလည်သောပုံစံဖြင့်ပြောင်းလဲဖတ်ပေးပါရစေ။ပြောင်းလဲထုတ်ပေးခြင်း output ကရိယာဆိုတာကွန်ပျူတာရဲ့ပုံမှန်အားဖြင့်သုံးဆွဲသူတွေရဲ့ monitor မျက်နှာပြင်ပေါ်မှာပြသနိုင်မှုအတွက်ကွန်ပျူတာမှလာတဲ့အချက်လက်တွေကိုလက်ခံပေးတဲ့အရာကိုပြောပါရစေ။ monitor ဒီအချက်တွေကိုမျက်နှာပြင်ပေါ်မှာရုပ်ပုံပုံစံဖြင့်ပြသပေးပြီးတော့ပြန်ထုတ်ကရိယာဖြစ်ပါရစေ။ပုံနှိပ်ဆက်ဆိုတာဆောင်ရွက်ပုံမှာရှိတဲ့အချက်တွေကိုထုတ်ယူနိုင်မှုအတွက်ကွန်ပျူတာနဲ့ချိတ်ဆက်ပြီးသုံးရတဲ့ဆက်ဖြစ်ပါတယ်။ Plotter အကွက်ဒီဇိုင်းတွေရိုင်းနှိပ်ဖို့အတွက်အသုံးပြုတော့ပြန်ထုတ်ကြိယာတစ်ခုဖြစ်တဲ့ Plotter ဆောင်ရွက်ပုံမှာဆက်ရက်မြင်အမျိုးမျိုးကိုဆွဲဖို့ခဲတံဘောပင်ဆေးရောင်မှတ်တမ်းတို့ကိုအသုံးပြုတယ်။စကားပြောဆက်ကဆိုရင်အတန်ထုတ်ပေးတဲ့ပြန်ထုတ်ကြိယာတစ်မျိုးဖြစ်တဲ့စကားပြောဆက်မှာပါပဲကျွန်တော်တို့ကွန်ပျူတာကနေဘာသာမှမကြားရနိုင်ပါဘူးရုပ်ပြဆက်ကရုပ်ပုံရွေးရှားဆက်တို့ကိုနယံထိုးဖောက်မျက်နှာပြင်လို့အလင်းထိုးပြသနိုင်တဲ့ပြန်ထုတ်ကြိယာတစ်မျိုးဖြစ်ပါတယ်ပရိုဂျက်တာလို့ခေါ်ပါတယ်ဟတ်ဖုံးကတချင်းဒါမို့မိတ်ကွန်နားထောင်ဖို့ခေါင်းပေါ်မှာတိုင်းပတ်ပြီးနှစ်ချက်တစုံပါရှိတဲ့ပြန်ထုတ်ကြိယာတစ်မျိုးဖြစ်ပါတယ်မိကုံးလေးဖြည့်ကြည့်ပါနော်အောက်မှာပေးထားတဲ့ input နဲ့ output device တွေကိုတွဲကြည့်ပေးပါပါပြီ ရန်တော်ပါရဲ့ ရှင် လုံနိုင်ခဲ့ ပါပြီ